ဒီဇလန်ကစပြီးတော့ရိုက်ကလေးကပေါ့နော်ရုပ်ရှင်ကကြီးကစပြီးရိုက်ကလေးကပြိသက်တွေရဲ့စိတ်ဝင်စားမှုပါလေအများကြီးအခုပိုစတာထွက်လာတဲ့အချိန်မှာတချို့ကလည်း copy ဆိုပြီးပြောကြတာကြီးလည်းရှိရပေါ့နော်အာတချို့ဆိုရင်ဟို comment တွေမှာဖတ်လိုက်ပါတယ်အစကနေအဆုံးထိအာဇလန်နေသူတို့ရေးသွားတာကိုတော်မှဇလန်အစ်စ်တစ်ခုကိုဖတ်လိုက်ရတယ်လို့ဟာတော်လာကြီးလားပေါ့ဇညွင်းရေးစရာကြီးတော့ဖြစ်နေအဲ့လိုမျိုးလေးပေါ့ဒါဆိုဟိုအမှန်တမ်းပြောရရင်တော့ဒါဇလန်တစ်ခုကို post ဓာတ်ပုံလေးတစ်ခုကြည့်ရုံနဲ့တော့အမ်ဓာတ်ပုံလေးတစ်ခုကြည့်ရုံနဲ့ဒါအကဲမဖြတ်စေခြင်းပေါ့တစ်ခါတလေမှာ idea တွေသွားပြီးတူရာကြီးတွေးခေါ်မှုတွေသွားတူတာကြီးလည်းရှိရပေါ့နော်အဲ့တော့ဒီလိုမျိုးသွားပြီးတော့ချက်ချင်းဆုံးဖြတ်တာမျိုးတော့မဖြစ်စေခြင်းဘာလို့လဲဆိုတော့ methodology ဆိုလည်းအနုပညာရှင်တွေကဒါအချိန်တွေအများကြီးပေးရတယ် writer တွေ producer တွေငွေအားလူအားတွေအများကြီးကုန်တယ်ပေါ့နော်အဲ့တော့ဒီပုံလေးတစ်ပုံနဲ့ပေါ့နော်ဒီဇလန်ရုပ်ရှင်ကတခုရဲ့တက်မှုကိုကြာသွားများမျိုးမဟုတ်ဖဲနဲ့ဒီဇလန်က18နှစ်အနည်းဆုံးတင်မှဖြစ်တဲ့အတွက်ပြိသက်တည်းရဲ့အချိန်လေးအနှဲငယ်ညောပေါ့နော်ညှဝေပြီးတော့မှကိုလိုချင်တဲ့အဖြစ်ကိုရှာကြည့်ဖို့ပေါ့နော်ကြံ့ကြံ့ပေးချင်တာဟုတ်ကဲ့ပါအဲ့တော့ဒီတော့ကာတာလေးနဲ့တွေ့ရအောင်အချိန်မလေးပေါ့အချိန်ပါလေပေါ့လို့နည်းနည်းဟိုခက်ချစ်ချစ်ခက်မှန်မှပုံစံမျိုးလေးပေါ့ဒါမှကိုနေရလေးတော့မပြောချင်သေးဘူးပေါ့နော်ဟိုပေါ်မှာဆိုလို့ပေါ့မိသားဒီတန်းမှဆိုရင်တော့ဒါမိတော့ပါတဲ့အခန်းလေးတရားနဲတယ်ဒါမဲ့လည်းမိတော့ပါတဲ့အခန်းနံတော့ဒါတည်တည်ချာချာလေးပေါ့နော်ဒါရိုက်တာတွေကဟောပရိုဂျူဆာရောပေါ့နော်တေချာလေးရိုက်ပေးထားတယ်ပေါ့အဲ့ဒါလေးကိုတော့သဘောကျတယ်ခုနောက်ပိုင်းကျတော့ဒါပရိသတ်တွေရဲ့အမြင်တွေကလည်းတစ်ဖက်နဲ့ကြောင်းလဲလာပြီပေါ့နော်ဟိုဗန်ကာရက်တာဆိုပေမဲ့လည်းနားလည်မှုတွေရှိလာပြီဟိုဒီဆိုတော့ပေါ့နော်ဒီလူမျိုးတွေတော့မိတော့အနေနဲ့ကြောက်တာပြီးပိုင်းမရှိတော့ဘူးပြီးတော့လည်းမိတော့ဒီဇလန်ကိုရိုက်မယ်ဆိုခရေရပေါ့နော်ဟိုကိုယ့်ရဲ့ကာရက်တာကိုချစ်အောင်လုပ်တယ်ပရိသတ်မဝင်တော့မှကိုယ့်ရဲ့ကာရက်တာကိုသဘောကျအောင်ချစ်မြန်လို့အောင်ပေါ့နော်အဲ့လိုမျိုးလုပ်တယ်ပေါ့အဲ့လိုတော့မင်းတော်လေးအမှန်တိုင်းပြောရလေဒီဇလန်ကိုလက်ခံတဲ့အထီကိုလေဘသူတွေပါလဲဆိုတော့အဓိကတော့နေကြည်ပါရယ်ပေါ့နော်ကိုနေတိုးပါရယ်အဲ့ဒါကိုတိုင်ယွန်လဲပါတယ်ပေါ့ကိုသူရီရပါတယ်အဲ့ဒါကိုမင်းတော်သိတယ်နောက်ပိုင်းဘသူတွေပါလဲဆိုတော့မင်းတော်ဘာမှမသိဘူးကိုနဲ့လည်းဆုံးလည်းမဆုံးဘူးပေါ့နော်ကိုကလည်းကိုခန်းကိုပဲရိုက်သွားတာဆိုတော့ပြီးတော့လေဟိုဒီဇလန်ကတော့မိတော့အစကနေအဆုံးတော့ဖတ်လိုက်တယ်ပြီးတော့လည်းအဲ့ဇညွရဲ့ပုံမှာကြာတော့ဒါပါဝင်တဲ့သူအဓိကလူတွေရဲ့ဥစ္စာကိုပဲရေးတာဆိုတော့မိတော့ဘာလို့ဘာမှမသိဘူးအဲမိတော့အနေနဲ့ကတော့အကောင်းဆုံးစူးစမ်းထားတယ်ဒါပေမဲ့ကိုယ်အနေနဲ့တော့ကိုယ်အကောင်းဆုံးစူးစမ်းထားတဲ့အတွက်ဒီပုံစံလေးကိုလည်းကိုယ်သဘောကျတယ်ဒါပေမဲ့ပရိသတ်ရဲ့အမြင်ထဲမှာကိုယ်ချိန်နှက်တယ်လားဆိုတာတော့မိတော့သိချင်တာပေါ့ဟုတ်ကဲ့ပါအဲ့ဆိုဒီပရိသတ်တွေအတွက်ဒီကားလေးကိုစနေမှာပရိသတ်တွေကလည်းဘယ်ဆက်ချင်ဖြစ်ဆက်ကြတာအဲဒါပြိသက်တွေဘောနော်ဒီ18ရက်နေ့ဆိုရင်တနိုင်ငံလုံးကိုလည်းယုံတင်ပြီးဖြစ်တဲ့အတွက်အချိန်နဲ့ငယ်လေးမျှဘောနော်ညှဝေပြီးတော့ကိုလိုချင်တဲ့အဖြစ်လေးကိုရှာဖွေကြပါလို့ပြောချင်ပါတယ်ဟုတ်ကဲ့